အလုံးမင်္ဂလာပါရှင်။ပကံခိမြန်မာစာစာအုပ်ကနေစတင်ပြီးတော့ဒီနေ့အချိန်ထိဒီမြန်မာစာပေတွေပြီးတော့မြန်မာစာပေရေးသားတွေနဲ့ပတ်သက်ပြီးတော့ရေးသားနေတဲ့မြန်မာစာပေါ်ပေါက်ခေါင်းလည်းဖြစ်စာရေးဆရာလည်းဖြစ်တဲ့ဆရာစောလူနဲ့တွေ့ဆုံပြီးတော့မှမင်းမြန်တက်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာပါဆရာရှင်။မင်္ဂလာပါဗျာ။ဟုတ်ကဲ့ပါဆရာအရင်ဆုံးပေါ့နော်ဆရာကြီးဒီမြန်မာပြည်ကိုရောက်တော့ရောက်ခဲ့ကျွန်တော်တို့အချိန်ပေးပြီးတော့ဖြစ်ချပေးပြီးကျေးဇူးများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့တော့ဒီဆရာကြီးတို့အပေါင်းနဲ့တခြားမြန်မာစာဆရာကြီးတွေကတသက်လုံးပဲဒါမြန်မာစာပေမြန်မာစကားကိုဒါတိုးတက်ဖို့အတွက်ဆရာကြီးတို့ဟိုစ조사လာခဲ့ကြတယ်ပေါ့နော်ဆိုတော့အခုလက်ရှိအခြေအနေရဆရာကြီးတို့조사ခဲ့တော့အောင်မြင်တယ်လို့ဆရာကြီးတင်လာဒီပေါ်ဆရာကြီးအားရရတာရှင်ရတယ်တော့အားရပါတယ်ဟိုကိုယ်စိတ်တိုင်းကြဆိုတာကြီးကတော့မဖြစ်နိုင်ဘူးပေါ့နော်ဟုတ်ကဲ့ပါရှင်ဆရာကြီးပြောသွားရဲ့ဟိုရှင်ဟိုရတဲ့တလောက်တော့အားရတယ်လို့ပြောတယ်ပေါ့နော်ဆိုတော့တကယ်လို့ဟိုလိုအပ်ချက်တွေရှိနေရတော့ဒါအများကြီးပေါ့နော်လိုအပ်ချက်ချီရှိလဲရှိနေဦးမှာပဲဆိုတော့အဲ့လိုမျိုးရှိနေဆိုဆရာကြီးနေနဲ့တကယ်လို့ဟိုအရင်ဆုံးပြုပြင်စင်တာမျိုးပေါ့နော်ထောက်ပြစင်တာမျိုးဆိုရင်ဘယ်အောင်မျိုးဆရာကြီးအရင်ဆုံးပြုပြင်ကြလဲရှင်ခုကတော့လက်ရှိလည်းပဲအဲထောက်ပြပြီးလှုပ်ဖြစ်တာကအရေးသားပေါ့ဟုတ်ကဲ့အဲမြန်မာစာအရေးသားကကိုတိုင်းကတော့ကိုယ်နိုင်ငံမှာကိုရေးနေတာကိစ္စမရှိဘူးတကယ်လို့အင်္ဂလိပ်စာရေးပြီးနောက်တစ်ခါကျတော့နိုင်ငံတကာမှာလည်းပဲထွက်ရေးပြရပြီးကိုယ်စာလည်းပဲနိုင်ငံတကာကဖတ်ပြီးဆိုရင်တော့သူတို့စံနှုံနဲ့ညီအောင်သူတို့ထုံးစံမျိုးနဲ့ gain ညီအောင်ရေးနိုင်ရင်ကိုယ်စာလည်းပဲအဲလူကြိုက်များလာဖို့လူလက်ခဏများလာဖို့အကြောင်းရှိတာပေါ့ဒီတော့အဲ့ဒီအတွက်ပဲအာတုံပြီးတော့ပဲကိုကလည်းဟိုစူးစမ်းနေတာပဲစူးစမ်းနေတယ်ဆိုတော့ဒီမြန်မာစာအရေးသားကာယခဝေးဆိုတဲ့စာအုပ်ထုတ်ထားပါတယ်အဲ့ဒီစာအုပ်ကသူတို့နိုင်ငံတကာမှာစာရေးတဲ့အခါဘယ်လိုစီကတ်နေနေရေးတယ်ဆိုတာပြတာပါသူဆိုရင်စာတစ်ပိုက်စာပြီးဆိုရင်စာစာချင်းအစိုးဝက်ကြလေးပါဖို့လိုတယ်နောက်တော့မှအဲ့ဒီမှာအထောက်အပံ့တွေတာဂါတွေပါမယ်အနာသက်ပေးတာလေးတွေပါမယ်အခုတော့ဒီမှာကစာရေးတယ်ဆိုရင်အစိုးဝက်ကြရဲ့ပါရဲ့မဟုတ်ပါဘူးစိတ်ထဲတွေ့တာကောက်ရေးလိုက်တယ်နောက်ပြီးတော့နောက်ဆက်လိုက်လာတဲ့စာတွေကရှေ့ရစာနဲ့ဆက်ဆက်ချင်မှဆက်ဆက်တယ်မဆက်ဆက်တာတွေကများတယ်နောက်ပြီးတော့ကကိုပြောထားတဲ့စကားကိုပြန်ပြီးတော့စနစ်တကျသိမ့်ပြီးတာတတ်ပြီးတာမျိုးမရှိဘူးပေါ့အဲအဲ့ဒါစနစ်ကိုပြင်မှုစူးစမ်းနေတာပါဟုတ်ကဲ့ပါဆရာအဲ့တော့ပေါ့နော်ဒါဆရာကြီးပြောသလိုပဲစနစ်ကိုပြင်မှုဟိုဆရာကြီးစူးစမ်းနေတယ်ပေါ့နော်စူးစမ်းဖို့လိုအပ်တယ်ပေါ့ဆိုတော့ခါမှာဒီလိုစနစ်ကိုတက်လို့ရောက်မှာပဲတင့်တော်လာတာမို့မူလတန်းလားအလေတန်းလားဘယ်လိုရွေးရနေပို့ပြီးတင့်တော်လဲရှင်စကြရရလုတ်ဖို့ကောက်နေပေါ့မူလတန်းတွေကသူတို့လေ့ကျင့်မပေးသေးတောင်မူလတန်းကလေးတွေဖတ်တဲ့စာတွေကစနစ်တကျရေးထားတဲ့စာတွေဖြစ်ဖို့ကောက်နေပေါ့အခုလက်ရှိအခုလက်ရှိဆိုတာဒီခေတ်သစ်မှာမဟုတ်ဘူးဒီအစ်မတိုင်ငယ်ဟိုတလောလေးကတုံးနေတဲ့ဖတ်စာစာအုပ်တွေဆိုတော့အဲ့ဒီဖတ်စာစာအုပ်တွေရေးတဲ့အခါကျွန်တော်ကိုယ်တိုင်လည်းပါပါတယ်ကျွန်တော်တို့စုပေါင်းပြီးဒီဆောင်ပုံမှာပဲရေးခဲ့ကြတာပါရေးခဲ့ကြတော့အဲ့ဒီတုန်းကတော့ကိုယ်လည်းပဲအဲ့ဒါလောက်အထိအမြင်မကျသေးပါဘူးအမြင်မကျသေးတော့တော်ရုံတိုင်အောင်ဆိုလက်ခံခဲ့တာပါပဲဒါပေမဲ့ဒီနေ့ပြန်ကြည့်တဲ့အခါကျတော့အစိုးဝဲကြမပါတာတွေလည်းတွေ့တယ်။စာတပိုက်ထဲမှာကပဲရှူတော့နေလွဲသွားတာတွေရှိတယ်။နောက်တစ်ခါကျတော့မလိုအပ်တဲ့ဝဲကြတွေစာတပိုက်ထဲမှာပဲပြန်ပါနေတာတွေရှိတယ်။ဒီတော့အဲ့ဒါတွေပါနေတဲ့အတွက်တော်တော်လေးဟိုနှောင့်တရပါတယ်။တကယ်လို့ဒီစာတွေဖတ်ပြီးတော့ဒီကလေးတွေကကြီးရင်သူတို့စာရေးတဲ့အခါဒါလည်းသူတို့ပြီးတော့အလွတ်ကျကြတာ။အဲ့တော့စာရေးတဲ့အခါအဲ့ဒီကအကျင့်တွေသူတို့ဆွဲသွားတယ်ပဲနေရမှာစနေတကြရေးတာမှာမဟုတ်ပါဘူးဒါကြောင့်အခုသူတို့ဟိုတင်ရိုးရေးနေကြတဲ့ပုံကိုယ်တွေနဲ့တွေ့တဲ့အခါအဲ့ဒါနှိုးစောပါတယ်ကိုမှားတဲ့အမှားမျိုးမမှားမရဘူးဆိုင်ဖို့ပေါ့လေဟုတ်ကဲ့ဆရာကြီးအဲ့တော့ပေါ့နော်နောက်တစ်ခုကဒီဆရာကြီးစာပေရေးသားနဲ့ပတ်သက်လို့ပေါ့နော်ဆရာကြီးဒါစနစ်ကိုပြင်ဖို့စူးစမ်းနေတဲ့ထောက်ပြရတယ်ပေါ့အဲ့တော့နောက်တစ်ခုရှိတာဆရာကြီးရဲ့ဟိုကျွန်တော်တို့ဟိုအသားအသူတွေပေါ့ဟိုအသားအသူတွေမှားတာရှိတယ်အဲ့ဒီတော့ဟိုအတိတ်ပဲအများကြီးကိုလွဲသွားတဲ့ဟာမျိုးရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကရောဆရာကြီးဟိုဘယ်လိုမျိုးကြောင့်လဲဥပမာတင်ကြားရေးစနစ်ကပဲမှားနေရလားဒါမှမဟုတ်တင်ယူတဲ့လူကပဲစနစ်ကိုမလေးမတေချာမတင်ယူရလားလေးလာမှုအားနေတာလားပေါ့နော်ဆရာကြီးအဲ့ဒီဟာလေးကိုဆရာကြီးဘယ်လိုမျိုးဟိုထောက်ပြကြမှာလဲရှင့်အဲ့ဒါကတော့မှားတာတော့ဟိုရေးတဲ့
လူပြောတဲ့လူဂယုတစိုက်ပြီးရှိတာပေါ့မှာတည်တာပေါ့နော်ဟိုဓာရီကိုကုစားဖို့ဆိုရင်လည်းပဲအမျိုးမျိုးလုပ်နေပါတယ်ဟိုဆရာမောင်ကမင်းတနုယူဆိုလည်းသူလည်းလုပ်နေတာပဲခုကျွန်တော်ကိုယ်တိုင်ကတော့ဘာလုပ်ထားလဲဆိုတော့အလုံးနှစ်ခုလုပ်ထားတယ်တစ်ခုကမန္တလေးတက္ကသိုလ်နဲ့ပေါင်းပြီးတော့အိတ်ဆောင်စာအုပ်အိတ်ဆောင်စာအုပ်ကလေးကဘာတွေရေးရေးပဲစာတွေရေးတဲ့အခါတတိထားမယ်မှားရတဲ့အမှားတွေပေါ့စလုံးပေါင်းကစာပြီးတော့ဒီအတုံလုံးတို့အထာအတူတို့ဒီကအမှားတွေကိုမန္တလေးတက္ကသိုလ်ကမြန်မာစာကျောင်းသားတွေနဲ့ပေါင်းပြီးတော့စာအုပ်လေးတို့ထုတ်ဖို့ဒါစီမံချက်ကလေးတစ်ခုလုပ်ထားပါတယ်နောက်တစ်ခုကတော့တင်ကြားရေးမှာပြောင်းလဲဖို့ပေါ့ဒါကိုကိုယ်တိုင်နေမဟုတ်ပါဘူးဒီကဆရာကြီးဆရာမကြီးများလဲသူတို့လည်းပဲတတိထားမိကြတယ်တရားရီသင်နေကြတယ်တရားရီသင်တဲ့အခါကျတော့တရားတတ်တာနဲ့သူစာရေးတတ်လားသလားအထားသူမှအောင်လုပ်တတ်သလားဆိုတော့မလုပ်တတ်ပါဘူးအခုနောင်လာမဲ့ခါကြရင်နောက်တင်ယူအစ်စ်တွေနဲ့ဖြစ်လာတဲ့အခါကြရင်ဆယ်တန်းလောက်ကစပြီးတော့အရေးအသားကိုထောက်ကူပြုမဲ့တင်ကန်းစားတယ်ခုနပြောတဲ့အထာသူမအောင်လို့ရမယ်အထာသူတွေမဟုတ်ဘူးအခါလေးကျတော့စာတွေကမလို့ပဲဖောင်းပွားနေတာရှိတယ်အဲ့ဒီဖောင်းပွားနေတာတွေကိုကြစ်လက်အောင်ရေးဖို့လိုပါတယ်နောက်တစ်ခါကျတော့ပြေးပြေးအောင်ရေးဖို့လိုပါတယ်ဒီတော့ဥမာဆိုပါတော့ compare to him ဆိုလို့ရှိရင်တမိဘယ်လိုပြောလဲပမာလေစာရည်သူနဲ့စာရည်တမိဘယ်လိုပြောလဲထပ်ပြောပါဟောသူနဲ့စာရည်အဲခုတော့ဟုတ်တယ်စောစောကတမိပြောလိုက်တာအဲ့ဒါမဟုတ်ဘူးသူတဲ့စာရည်သူတဲ့စာရည်ဟုတ်ကဲ့နော်ဟုတ်လူတွေကသူတဲ့စာရည်သူတဲ့စာရည်နဲ့ပြောနေကြတယ်ဟုတ်ကဲ့ထက်စာရည်မဟုတ်ဘူးတကယ်ကြတော့စာရည်ဆိုတာထက်နဲ့သွားစာလို့မရဟုတ်ကဲ့နဲ့မှဟုတ်သူနဲ့စာရည်ဆိုမှမှန်သွားတယ်ဟုတ်ကဲ့အဲ့လိုအမှားမျိုးလေးတွေကိုထောက်ပြဖို့စာအုပ်တို့ပြုစုဖို့ရှိပါတယ်။ဟုတ်ကဲ့။အဲ့အဲ့လိုမျိုးစက်တန်လိုဟာမျိုးမှပြထားမှာတို့အဲ့လိုပေါ့။အဲ့ဒီလိုလူတွေမှလက်ရှိမှားနေတယ်။မှားနေတဲ့တိုင်းအဲ့ဒါလေးတွေထောက်ပြပြီးတော့ဟိုပြုပြင်ပေးဖို့ပေါ့။ဟုတ်ကဲ့။အဲ့ဒါလေးအဲစီစဉ်နေပါတယ်။စီစဉ်နေ။နောက်ဆိုရင်လည်းပဲနောက်ထက်ဒီတဲ့ကြီးသွားရင်လည်းပဲတင်ယူတင်စဉ်တရားတွေမဟုတ်တော့ပဲနဲ့စာလှလှစကားလှလှဘယ်လိုရေးမလဲဘယ်လိုပြောမလဲအဲအဲ့ဒီလိုသင်္ကန်းစာသစ်တွေလုပ်ဖို့ဒီတက္ကသိုလ်မြန်မာစာဌာနတွေတို့လုပ်နေကြတာဟုတ်ကဲ့ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါရှင့်ဖြစ်လာပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ကတော့ဆရာကြီးအဲ့တော့ဟိုဆရာကြီးနိုင်ငံသားမှဒီမြန်မာစာနဲ့ပတ်သက်ပြီးတော့သင်စာပေးတဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့လည်းပေါ့နော်အဲ့ဒါလေးနဲ့လည်းဟိုနည်းနည်းတော့မေးချင်လို့ပါဟုတ်ကဲ့ဆိုတော့ပေါ့ဟိုဆရာကြီးပြောရတာလည်းရှိရေပေါ့ဆရာကြီးအဲ့လိုနိုင်ငံသားမှနိုင်ငံသားတွေကိုမြန်မာစာသင်ပေးရင်ဥပမာဟို14နာရီလောက်နေတယ်သူတို့ကအခြေခံသူတိတ်သွားတယ်ပေါ့နော်ဟိုဆရာကြီးဖတ်ပြရင်သူတို့ရေးတတ်တယ်ပေါ့အဲ့လိုမျိုးတွေတိတယ်ဒါပေမဲ့ညီမညီမကျတော့အဲ့လိုမျိုးမဖြစ်လာဘူးပေါ့နော်ဆိုတော့အဲ့တော့ဘယ်လိုဘယ်လိုစနစ်တွေမှာဘယ်လိုလိုအချက်ရှိနေလဲညီမနိုင်ငံကတင်ကြရေးစနစ်နဲ့ပတ်သက်ပြီးတော့ဆရာကြီးပါများပြောချင်တာရှိလဲရှင်ဒီတော့အဲ့လိုတင်တတ်ဖို့ဆိုတာတင်နှန်းတက်ရတယ်ကိုယ်တိုင်လည်းပဲတင်နှန်းတွေတက်ရပါတယ်တင်နှန်းတွေဆိုတာကဟိုမိုက်တချို့ဂျပန်ဘာသာစကားမှာတင်မုံတင်နည်းတွေသူတို့တင်တာတွေသွားလေ့လာတယ်သူတို့ကြည့်ရတယ်ပြီးတော့ကြည်ယုံလေ့လာယုံတင်နှန်းတက်ယုံမဟုတ်ဘူးကိုကိုတိုင်းလည်းပဲအဲ့ဒီတင်နှန်းတွေမှာသင်ခန်းစာတွေပါတွေပြုစုရတာပေါ့ဟုတ်ကဲ့နော်ပြုစုရအဲ့လိုတင်နှန်းတက်ရတယ်ဆိုတာဟာတစ်နှစ်ချင်းမဟုတ်ဘူးဒါဆိုရင်အလုပ်လုပ်ခဲ့တာ20နဲ့တစ်နှစ်လုပ်တယ်20တစ်နှစ်လုံးလို့လို့နှွေဆိုရင်အဲ့ဒီတင်နှန်းတူလေးတွေတက်ရတယ်ဟုတ်ကဲ့တင်နှန်းတူလေးတက်ဆိုလိုတာကဆရာတယောက်ကသူ့အကြီးသူ့ရဲ့အကြီးချင်းကတက်နေအောင်အမြဲတမ်းတင်နှန်းရှိပါတယ်အဲ့တော့အဲ့ဒီတင်နှန်းတွေကနေပြီးတော့နောက်မှာသင်ခန်းစာဘယ်လိုပြုစုမလဲတင်နှန်းဘယ်လိုပို့ချမလဲအဲအဲ့ဒီကနေရတာပေါ့ဟုတ်ကဲ့နေရတဲ့အခါကျတော့ဟိုကိုဖြစ်လာတာကစာအကြီးအသားဆိုတာအကြီးအဖတ်ဆိုတာတော့အကြီးအဖတ်ဆိုရင်14နာရီ14နာရီကျရင်မြန်မာစာရေးတတ်ဖတ်တာမယ်။နောက်တစ်ခါနာရီ160 160ဆိုပေမဲ့စာမေးဝဲနဲ့ဗာနဲ့ပိတ်ရနဲ့ဆိုတော့140လောက်ပေါ့လေ။အဲဒီနာရီ140တင်ပြီးရင်ကျောင်းသူတယောက်ကျောင်းသားတယောက်ကမြန်မာပြည်သွားနိုင်ရမယ်။အဲကားငှားနိုင်ရမယ်။စာစောဆိုင်သွားနိုင်ရမယ်။အဲ့လိုပေါ့။ဖြစ်လာအောင်
တင်ပေးရပါတယ်ရက်တူတင်တာတင်တဲ့စနစ်ကတော့ဘာကွာလဲလို့ဆိုတော့ဒီမှာအင်္ဂလိပ်စာတင်တဲ့အခါတင်ရတယ်မတတ်ဘူးဟိုမရေးတတ်ဘူးရေးတတ်တာဖက်ထားမပြောတတ်ဘူးဘာကြောင့်မပြောတာလဲဆိုတော့အလေးအကျင့်သိနေပါတယ်ကျောင်းသူကျောင်းသားကိုတို့ကကြတော့ဟိုမှာအတန်းထဲမှာကိုပြောတာနည်းနည်းပါကိုပြောတာ15မိနစ်လောက်ပဲခုနေ့ကပြောတယ်လို့သူတို့ပြောကြဆိုကြလေ့ကျင့်ကြတာကကျန်တဲ့နိုင်ရပိုင်းအဲ့တော့တင်နန်းတစ်ခုဆိုရင်လည်းပဲနောက်ပြီးတော့ဖတ်ဖို့ကိုဟာကိုလှုပ်ဖို့လိုပါတယ်ကြတော့လေ့ကျင့်မှုလည်းပဲအင်စာကိုမြန်မြန်ပြေးပါတယ်ဒီမှာအင်စာပြေးဖို့သိဝင်လေးကြတယ်ဘုံမှာအင်စာမြန်မြန်ပြေးပါတယ်လေ့ကျင့်ကြပါတယ်ဒီတော့အဲ့ဒါရတာပေါ့နော်ဒီမှာအင်္ဂလိပ်စာမတတ်တာနဲ့ပတ်သက်လို့ကတော့ဒီတင်ရတဲ့စာဥကတော့ကျတနာမရှိဘူးထင်တယ်အင်္ဂလိပ်စာဌာနကလည်းအလွန်နှိုးကြတက်ကြွတဲ့ဆရာတွေပါပြီးအကောင်းဆုံးပြင်ဆင်ပေးမှာပါဒါပေမဲ့ဆရာဆရာမဘယ်လိုလုပ်မလဲဟုတ်ဘမစာသင်တဲ့အခါတန်းထဲမှာအင်္ဂလိပ်လိုနည်းနည်းလေးပဲပြောတယ်ဟုတ်ဘမလိုပဲပြောတယ်ရရပြည့်ရအဲ့တော့ဘမအင်္ဂလိပ်လိုမပြောဘဲနဲ့အင်္ဂလိပ်လိုအတိတ်ပဲပြည့်ကြရင်သင်ဖို့မှမှာပဲရေးပြတယ်ဒီတော့တို့တန်းနေမှာသူတို့အင်္ဂလိပ်အတန်မကြားပါဟိုကိုတခြားပဲရိုက်သွားမှာဒီလိုတင်မှုဒီဗမာကျောင်းသားလေးတွေကိုဗမာဆရာမတွေကအင်္ဂလိပ်စာသင်တဲ့အခါဗမာလိုလုံးဝမပြောပဲအင်္ဂလိပ်လိုပြောဖို့လိုပါတယ်အဲ့တော့အဲ့ဒီအတွက်လေ့ကျင့်ထားတဲ့ဆရာဆရာမဘယ်မှာရှိမလဲဒါလည်းပဲအခက်အခဲတစ်ခုပေါ့သင်ယူရတော့ကောင်းတယ်တို့ငယ်ငယ်တုန်းကအင်္ဂလိပ်စာသင်ရတယ်ဆိုတာဆရာကြီးကကျောင်းကြီးကသူတို့လည်းအင်္ဂလိပ်လိုသိကောင်းအောင်တတ်တယ်တတ်တော့စာရီရှင်းပြတာကဆိုအင်္ဂလိပ်လိုရှင်းပြတယ်အဲ့တော့အင်္ဂလိပ်လိုရှင်းပြရင်ပုံပြီးနားဝင်တာပုံပြီးကိုယ်နဲ့နားနဲ့ရင်းနှီးလာတာအဲ့ဒီပြဿနာတွေပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဘောနော်ဆရာကြီးအခုဒါဆရာကြီးရဲ့ဟိုသင်ကြားရေးဒီလက်ရှိမြန်မာနိုင်ငံကဟိုကလေးတွေပို့ပြီးအင်္ဂလိပ်စာတက်ဖို့တက်ဖို့နော်ဟိုပို့ပြီးတော့တက်လွယ်ဖို့အတွက်ဆရာကြီးဒါစနစ်ကဒါမျိုးဆရာကြီးသူဝေဖန်ထောက်ပြသွားတာပေါ့နော်ပြန်ပြသွားတာပေါ့ဆိုတော့ဟိုနောက်ဆုံးအနေနဲ့ရောဆရာကြီးနည်းဖြစ်ဆက်ပြီးတော့ဒီပြောချင်တာဒီသင်ကြားရေးစနစ်ကောမြန်မာစာစာရေးသားနဲ့ပတ်သက်ပြီးပြောချင်တာများရှိသေးလားရှင်အဲ့ဒီရေးသားနဲ့ပတ်သက်လို့တော့ကုစာကိုနိုင်ငံတကာရောက်စီခြင်းနဲ့ဆိုရင်တော့အဲ့ဒီနိုင်ငံတကာရောက်မဲ့စာတွေမှာနိုင်ငံတကာရေးနည်းစနစ်နဲ့ဟိုလိုပဲတည်တည်တတ်တတ်နဲ့တန်တန်ရှင်းရှင်းဖြစ်နေဖို့လိုတာပေါ့နော်ဟိုဟိုရောက်ဒီရောက်ရေးတာမျိုးမပါဘူးလိုတာပေါ့ပြီးတော့ဘာသာပြန်တဲ့ဆရာလည်းပဲတကယ်ဟိုအင်္ဂလိပ်စာကိုအင်္ဂလိပ်လိုရေးတတ်တဲ့လူမျိုးဖြစ်ရင်တော့ဘူးကောင်းမှာပေါ့အဲ့ဒါတော့ပဲဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါကောင်းပါပြီ